Excel နဲ့ပုံသင်နည်းပု္ပ္ပစာလေးတွေဖြည့်ရှင်းကြည့်အောင်ပုံသင်နည်းသိလို့ရှိရင်ဖြည့်ရှင်းလို့ရတဲ့ပု္ပ္ပစာတွေအများကြီးရှိတယ်ပုံသင်နည်းသိမယ်ပုံသင်နည်းတွေကိုထည့်လို့ရတယ်ထည့်ရမယ်ကိန်းဂဏန်းတွေသိမယ်ဆိုလို့ရှိရင်ဖြည့်ရှင်းလို့ရတဲ့ပု္ပ္ပစာတွေယူပါဗေဒမှာရောသင်္ချာမှာရောအများကြီးရှိတယ်အခုဒီမှာပထမဆုံးအနေနဲ့တော့အယိုးရှင်းဆုံးဈေးဝယ်တဲ့ပု္ပ္ပစာသဘောမျိုးလေးလုပ်ကြည့်မယ်ဈေးဝယ်မယ်ဆိုတော့ဥပမာခဲတံဝယ်မယ်ဆိုပါစို့ဘောပင်ဝယ်မယ်စာအုပ်ဝယ်မယ်ဆိုရင်ခဲတံရေအတွက်က3ချောင်းဝယ်လိုက်မယ်ဘောပင်က4ချောင်းစာအုပ်က9အုပ်လောက်ဝယ်လိုက်မယ်ခဲတံတစ်ချောင်းကို2ကျပ်ထားပါတော့ဘောပင်တစ်ချောင်းကို5ကျပ်နဲ့စာအုပ်တစ်အုပ်ကို12ကျပ်ဒီနဲ့ဒါသင်္ကန်းလေးပေးလိုက်မယ်ဒါဆိုရင်ခဲတံတန်ဖိုးစုစုပေါင်းဘယ်လောက်ကျမလဲခဲတံတန်ဖိုးစုစုပေါင်းဘယ်လောက်ကျမလဲဆိုရင်ဒီမှာတွက်ရမယ့်ပုံသင်နည်းကတော့အရေးအတွက်အမြောက်တန်ဖိုးပဲတစ်ခုချင်းပုံမှာရှိတဲ့တန်ဖိုးပဲအဲ့ဒါဆိုရင် formula ကိုသုံးမယ်ဆိုတာ ਨੇ ညီမျှချင်းကိုသုံးလိုက်မယ်ညီမျှချင်းဒီအကွက်ဒါက3ချောင်းဝယ်မယ်ဆိုတဲ့အရေးအတွက်ကိုပြောရဲအမြောက်ဆိုတာကတော့ဒီခရီးပွင့်နေပဲအဲ့ဒါပြီးရင်ဒီအကွက်ကိုနှိပ်လိုက်မယ်ဒါက2ကျပ်ဆိုတဲ့ဒီကိန်းဂဏန်းတန်ဖိုးတန်ငွေကျတဲ့ဈေးနှုန်းတန်ဖိုးဖြစ်တယ်အဲ့ဒါဆိုလို့ရှိရင်အတက်ရလိုက်တာ ਨੇ ဒါ3နှစ်လီ6ဆိုပြီး3နဲ့2နဲ့မြောက်ထားတဲ့တန်ဖိုးကိုပြမယ်ဒီဟာမှာဆိုလို့ရှိရင်လည်းဒီတိုင်းပဲဒီအကွက်နဲ့ဒီကွက်နဲ့မြောက်ပြီးတော့ထည့်ရမယ်ဒီစာအုပ်အတွက်ဆိုလေသူ့ရဲ့ရေအတွက်ဖြစ်တဲ့9အုပ်နဲ့တန်ဖိုးဖြစ်တဲ့12ကျန်တွေကိုမြောက်တဲ့တန်ဖိုးကိုဒီမှာထည့်ရအဲ့ဒါမျိုးတွေကကိန်းဂဏန်းတွေအများကြီးရှိရင်အမျိုးအမည်အများကြီးရှိရင်အများကြီးတန်းစီမြောက်ရမယ်လို့ဖြစ်နေတယ်ဒါပေမဲ့ Excel မှာအဲ့လိုလုပ်ဆောင်လို့အလွယ်တကူလုပ်လို့ရတယ်ပြထားတယ်ပထမတွက်ပြီးသားအကွက်နာကိုကတ်သွားလို့ကိုတွက်ပြီးသားအကွက်ကို select လုပ်လိုက်မယ်လုပ်ပြီးဒီထောင်းက square မဲလေးနာကို pointer လေးကတ်သွားလိုက်မယ်ဆိုရင်ဒီလိုပုံစံပြောင်းသွားတာနဲ့ဆွဲချလိုက်ရင်ဒီတန်ဖိုးတွေအလုံးတွက်ပြီးသားဖြစ်သွားမယ်ဒါဆိုလို့ရှိရင်ဒီဟာကအရေးအတွက်ဖြစ်တဲ့ quantity ဒီဟာကဈေးနှုန်းဖြစ်တယ်ရေကူအတွက်ရှိတယ်ဈေးနှုန်းရှိတယ်ဆိုဒီဟာကကျတဲ့ငွေဒါဆိုရင် total amount စုစုပေါင်းကျတဲ့ငွေဆိုလို့ရှိရင်ဒီနေရာမှာတန်ဖိုးကြီးတွက်မယ်ဆိုပါတော့အဲ့ဒါဆိုလို့ရှိရင်ဒီတန်ဖိုး3ခုကိုပေါင်းရုံနဲ့ပေါင်းတယ်ဆိုလို့ရှိရင်ညီမျှချင်းကိုနှိပ်ပြီးတော့တစ်ခုချင်းကိုတန်းစီပြီးပေါင်းရင်လည်းရတယ်အဲ့လိုမဟုတ်လို့ summation ဆိုတဲ့သူ့ရဲ့ built in Excel မှာအစင်းနဲ့ပါပြီးသားဖြစ်တဲ့ function ကိုသုံးရင်လည်းရတယ်အဲ့ function ကဒီနေရာမှာရှိ summation သင်္ကေတ sigma သင်္ကေတလေးနဲ့ရှိတယ်သူ့ကို click လိုက်မယ် sum လို့ယူလိုက်မယ်ဆိုလို့ရှိရင်ဒီ3ခုကိုပေါင်းမှလားလို့သူကမေးတယ်အဲ့ဒါမှန်တယ်ဆိုရင်ဒီတိုင်း enter ခောက်လိုက်ရင်ရပြီဒီ3ခုကိုသူပြထားတဲ့ suggestion ကမမှန်ဘူးဆိုရင်ကိုယ်စိတ်ကြိုက်ပြန်ပြီးတော့ဒီလိုမျိုးပေါင်းချင်တဲ့ဟာကို select လုပ်လိုက်အဲ့ဒါပြီးရင် enter နှိပ်လိုက်တာ ਨੇ ဖြစ်ရ6ချက်ရဲ့20ရဲ့84ချက်ရဲ့အလုံးပေါင်းလို့ရှိရင်ဒါစုစုပေါင်း130ဖြစ်တယ်ဒီဟာကဒီအကွက်လေးတွေကိုထောက်ကြည့်လိုက်လို့ရှိရင်သူကရိုက်ထားတဲ့တန်ဖိုးတွေမဟုတ်တော့ဘဲနဲ့သူကတွက်ထားတဲ့ formula တွေကိုသူကပြထားတယ်ဒါဆိုလို့ရှိရင် summation d3 to d5 d3 ဆိုတာ column d row 3ဆုံရဒီ number 6ရှိတဲ့အကွက်ကနေပြီးတော့ d5 ဆိုတာ column d
root 5ရှိတဲ့84ရှိတဲ့အကွက်ထိအလုံးပေါင်းတယ်လို့ဆိုတော့ဒီ gain 3လုံးကိုပေါင်းထားတဲ့တန်ဖိုးဖြစ်တယ်လို့ပြောတယ်။ဒါဆိုလို့ရှိရင်ဒါဈေးဝယ်လေစီးရင်နဲ့ကုန်ကျငွေတွေကိုတွက်တဲ့တွက်နည်းလေးပဲဖြစ်တယ်။အခုအိဇေကအဲ့လိုမျိုး formula ကိုသုံးပြီးတွက်တယ်ဆိုရင်ကိန်းကနန်းတွေကိုဒီချက်မှာရှိတဲ့ formula ထဲမှာထည့်သုံးထားတဲ့ address အလိုက်ကိန်းတွေကိုပြောင်းလိုက်တာ ਨੇ သူကအကုန်လုံးကို automatic ပြောင်းပြီးသားဖြစ်သွားမယ်ဥပမာခဲတံကို3ချောင်းမဝယ်ပဲနဲ့5ချောင်းဝယ်တယ်ဆိုပါစို့5နှစ်လီဆိုရင်10ဖြစ်သွားမယ်ခဲတံတန်ဖိုးကများသွားတာ ਨੇ စုစုပေါင်းတန်ဖိုးလည်းဒီမှာများသွားမယ်စာအုပ်ကို9အုပ်မဝယ်ပဲနဲ့စာအုပ်ကို10အုပ်ဝယ်မယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်10နဲ့12နဲ့မြောက်ရင်120ဖြစ်သွားမယ်စုစုပေါင်းတန်ဖိုးလည်းများသွားမယ် table လေးကိုလှတဲ့လှအောင်ပြင်ကျင်နေဆိုရင် table လေးကိုဒီလိုမျိုး select လုပ်လိုက်မယ် select လုပ်ပြီးရင်ဒီကစိတ်ကြိုက် design ကိုရွေးလို့ရတယ်ဥပမာအကုန်လုံးကိုမြင်းနေစုံအောင်တားကျင်နေဆိုရင်ဒီလိုလေးလုပ်လိုက်ရုံနဲ့အဲ့ဒါဆိုလို့ရှိရင်အကွက်တိုင်းကိုမြင်းနေတားပြီးသားဖြစ်သွားမယ်အဲ့လိုမဟုတ်လို့ဒီအကွက်ကတော့အကွက်ထက်ဖြစ်ချင်တယ်ဆိုရင်ဒီက merge cells ကိုသုံးလိုက်မယ်ဒါဆိုရင် total amount 150ဆိုပြီးတော့ဒီလိုပုံစံလာရမယ်အဲ့ဒါကိုမြင်သာအောင်ကြည့်ရင်ဘယ်လိုကြည့်မလဲဆိုတော့ view ရဲကိုသွားဟောဒီ grid ဆိုတာကိုဖြောက်ပြီးတော့ကြည့်လိုက်မယ်ဆိုရင်သူအပြင်မှာရှိတဲ့ grid line တွေအားလုံးဖြောက်လိုက်တဲ့အတွက်ကိုဆွဲထားတဲ့ table လေးပဲပေါ်လာမယ်အခုယူပဗေဒမှာသုံးရတဲ့ formula လေးတစ်ခုတွေ့ကြည့်ရအောင်ဒါဆိုလို့ရှိရင်ဒါက law equations of motions တွေကတစ်ခုဖြစ်တယ် r equals to r naught plus vt minus half at square r ဆိုတာကအမှုန်တစ်ခုနောက်ဆုံးရောက်မဲ့ position ကိုပြောတယ်ဒီနေရာကိုပြောတာ r naught ဆိုတာက initial position v ဆိုတာက final velocity ဖြစ်ပြီးတော့ t ကကြာချိန် half at square a က acceleration နဲ့ t ကကြာချိန်ဖြစ်တယ်ဥပမာအနေနဲ့ r naught တန်ဖိုးက0ဖြစ်တယ်ဆို r naught တန်ဖိုးက5ဖြစ်တယ်ဆိုပါစို့5 unit ဒီနေရာမှာရှိတယ် velocity final velocity တန်ဖိုးက50 time ကမှာ40 second သွားတယ်ပေါ့နော် acceleration က1.2 meter per second square အဲ့ဒါဖြင့်ငင်းနေကိုဒါရမ်းပြီးတော့ပေးထားတာဖြစ်တယ်အဲ့ဒါဆိုရင်ပုံသင်နည်းအရာပုံသင်နည်းအရာဒါအာတန်ဖိုးကိုတွေ့မဲ့ပုံသင်နည်းဖြစ်တယ်ဥပမာ r equals to အဖြေကိုဒီအကွက်မှာထုတ်ကြည့်အောင်ဒီကွက်မှာအဖြေထုတ်မယ်ဆိုရင်ညီမျှချင်းလို့ရေးလိုက်မယ်ညီမျှချင်းပြီးတာနဲ့ဒီပုံသင်နည်းထဲမှာရှိတဲ့အတိုင်းပဲတန်းစီပြီးတော့ Excel ရဲ့သင်္ကေတတွေကိုရိုက်သွားဖို့ပဲဖြစ်တယ် R naught ဆိုတော့ R naught တန်ဖိုးက5လို့ပေးထားတယ်ဒီ equal ပေါင်း v နဲ့ t နဲ့မြှောက်ပြီးထည့်မယ် v တန်ဖိုးက50မြောက် t တန်ဖိုးက41အနှုတ် half က1/2လို့ရိုက်လို့လည်းရတယ်0.5ကိုရိုက်လည်းရတယ်0.5ကိုရိုက်လိုက်တာပိုရှင်းမယ်အဲ့ဒါပြီးရင်မြောက်ထပ်ရိုက်မယ် a တန်ဖိုးထည့်မယ် a တန်ဖိုးဆိုလို့ရှိရင်မူလကဒီမှာရှိပြီးသားဖြစ်တဲ့အတွက် click ရိုက်ရုံပဲပြီးတော့အမြောက် t square t တန်ဖိုးကပရိမာတန်ဖိုးရှိပြီးသားဖြစ်တယ်နှိပ်လိုက်မယ်နှိပ်ပြီးတော့ square ဆိုလို့ရှိရင် shift နဲ့ number 6မှာရှိတဲ့ cap ကလေးကိုရအောင်ယူမယ်အဲ့ဒီ cap ပုံစံလေးကထပ်ကိန်းတင်တာဖြစ်တယ် square ရလိုက်ရင်ဒါဆိုရင်ပုံသင်နည်းကပြီးသွားပြီချလိုက်ဒါအဖြေတစ်ခုထွက်လာမယ်
ဒါက R တန်ဖိုးပဲမူလက position 5မှာရှိတဲ့ဟာကဒီလောက်အချိန်ပမာဏခုဘယ်လောက်ပေးထားလဲ41စက္ကန့်41စက္ကန့်သွားလိုက်လို့ရှိရင်သူ့ရဲ့ velocity က50ဖြစ်ပြီးတော့သူကဒီနေရာ1046.4နေရာကိုရောက်သွားမယ်လို့ဖြေပြထားတယ်ဒီလိုပဲတန်ဖိုးတွေသိရင်သင်္ကေတနေရာတွေမှာအစားထိုးရမယ်တန်ဖိုးတွေကိုသိရင် Excel မှာ formula တွေဖြည့်ရှင်းလို့ရတယ်